မြန်မာပြည်စရာကိုရောက်စုပေါင်းမိထိုင်းနိုင်ငံမဲဆောင်မြန်မာပကြီးပြပွဲကျင်းပနေပါတယ်ဦးမောင်သူကတင်ဆက်ထားပါတယ်ရှင် ဟုတ်ကဲ့ပါထိုင်းနယ်စပ်မဲဆောက်မြို့က borderline ပကြီးပြကမ်းမှာဒီပြပွဲကိုပြုလုပ်နေတာပါအော်ရည်ရွယ်ချက်ကတော့ကျွန်တော်တို့ကဒီပကြီးဆရာတွေဆိုတော့တမျိုးနဲ့တမျိုးတနိုင်ငံနဲ့တနိုင်ငံပေါင်းနေဆက်ဆံကြီးအတူတူဘူးလို့ခေါ်မယ်စိတ်ကူကူလေးတွေဖြစ်အောင်အဲဒီကစိတ်တက်ကလေးတွေနဲ့ကျွန်တော်တို့စိတ်တက်ကလေးတွေနဲ့ပြန်ပြီးတော့ညှိနှိုင်းတာပေါ့အဲသူတို့ချင်လည်းလာလည်းပြဘူးအောင်သူတို့ကလည်းဖိတ်ခေါ်သူတို့ကျွန်တော်တို့ကလည်း
Pia wego, dize malan na seng ngaye gani dize ma tauze ti chau ye tai nai pia ta toa ma ma. A ye ta gara jira doa di ma la bi dole pia di ne to bo di aye na to koa di me song ma chi di de bi di sia di ne le chi ni chi na ye bo no. Da bara ma udo chi ye cha ba, ok ma da ba. Tu di aro jira do di ba ma la bi do di di ba li a chi di bi do le chi da li ye ti chi na ba.ကျွန်တော်တို့ဒီမဲ့ပြတယ်ပြပါတယ်အချိန်မှာလာကြည့်ပါဝါသနာပါရင်ပြောတားတူရေးကျွန်တော်တို့တတ်သမျှမှတ်သမျှကိုအကုန်ပြပေးမယ်ပြပေးမယ်ဒီမှာတော့ပြောပြမှာရှိပါဘူးခုမှကျွန်တော်တို့စပြတာဆိုတော့လေဒါပေမဲ့ဒီမှာရှိတဲ့လူတွေရေလူတွေတွေကျိုးသုံးမှုကြောင့်ကျွန်တော်တို့ကပို့ပြီးတော့ဝမ်းမြောက်ပါတယ်ရေးစင်းတဲ့စီစေးပကြီးကားပေါင်း60ကျော်ကိုပြတာထားပြီးကားတကားကို ထိုင်းဘက်ငွေ1000ကနေ1000ထိတက်မှတ်ထားပါတယ်ခင်ဗျာကျွန်တော်မောင်တူပါ